ဒူတွေရပဲဒုက္ခရောက်နေတာပါသူတို့ PDF တွေကိုတိုက်ပါဆိုရင် PDF တွေပဲနိုင်အောင်တိုက်ကြပါဤသူတွေကိုတော့ဒုက္ခမပေးပါနဲ့လို့ကျွန်မပြောချင်ပါတယ်ရှင်ဒီလိုဆိုလာသူကတော့နှစ်ကြိမ်တိုင်မီရှုခံရပြီးအင်ဂျီထောင်ချီမီလောင်ပြကြတော့တဲ့စကိုင်းတိုင်းအရေတော်မြို့နယ်မင်းရွာချီရွာကဒေသခံပြည်သူတို့ကရွာကိုရင်းတချီမီလာရှုတော့ကလည်းစစ်တပ်ကဝင်တဲ့အချိန်မှာမီရှုသွားတော့ကျွန်မတို့ရင်းနေမပါပါဘူးခုဒီတချီလာရှုတော့မှပဲကျွန်မတို့ရင်းနေပါတာဖြစ်ပါတယ်ခုဒီတချီမီးရှို့လို့ပါတော့ကျွန်တော်တို့ကျမတို့ကလည်းတော်ထဲမှာအလုံးလုံးသွားတာဆိုနေသားလုံးစားနေရတာဆိုတော့ဘာမှတည်ခြင်းလည်းမရလို့ဘာမှလည်းမရလိုက်ပါဘူးတကယ်ကိုတစ်ခုနဲ့ပဲခုတော့လာနေရတာပေါ့ခုလည်းသူများပေးတာနဲ့ပဲသူများပေးတာကန္နာလေးနဲ့ဝတ်စားနေရပါတယ်လှုပ်လဲခုလှုပ်လို့မရပါဘူးဒီကြောင်းကြီးကထိုးနေတာဆိုတော့မှာပြေးရလွှားရနေပြန်လာတော့ကိုယ့်အိမ်ဝင်းလေးကိုဝင်းကြည့်တဲ့အခါမှာဘာတစ်ခုမှမရတဲ့မရှိတော့ပါဘူးပြာတွေပဲရှိပါတော့တယ်ကိုအိမ်ကိုဝင်းဝင်းဒီချင်းနေမျိုးနဲ့ကျမတို့ဘယ်အချိန်ဘယ်ကာလမှဒီလိုပြန်ပြီးတော့မဆောင်နိုင်တော့ပါဘူးအဲ့ဒီမဆောင်နိုင်တဲ့အချိန်ခါမှာကျမတို့ကိုယ့်ကိုယ်ကိုဘလို့မှဟိုလေရုန်းကန်လို့လှုပ်ရှားလို့လည်းဖြစ်မှာမဟုတ်ပါဘူးမိရှုသွားတဲ့စစ်သားတွေကိုကျမကတော့ပြောချင်ပါတယ်ကျမမှာ10တန်းကျောင်းသားလေးနဲ့တယောက်ရှိပါတယ်အဲ့ဒီကျောင်းသားလေးနဲ့10တန်းမတည့်ရပါဘူးခုချိန်ထိအဲ့ဒီဟာတွေနဲ့ကျမဝင်နေမိပါတယ်ကျမတို့လုတ်ကန်စားနေရတာအေးညောင်းညောင်းနဲ့လုတ်မစားရပါဘူးခဏတိုင်းဒီစစ်ကြောင်းဝင်ဝင်လာပြီးတော့ပြည်သူတွေကိုနှောက်ယှက်နေလို့မို့ပြည်သူတွေကပဲဒုက္ခရောက်နေတာပါသူတို့ PDF တွေကိုတိုက်ပါဆိုရင် PDF တွေပဲနိုင်အောင်တိုက်ကြပါပြည်သူတွေကိုတော့ဒုက္ခမပေးပါနဲ့လို့ကျမပြောချင်ပါတယ်ရှင်အာသိန်းစိုးစုဟာအညာတခွင်ပြပြဆင်အောင်ရောစင်ပတ်မွေပြီး PDF ကိုထောက်ခံတယ်လို့ယူဆတဲ့ကြီးရော်တိုင်းကိုလူရဲမီရှုဖြစ်စည်းပါတယ်စိုးစုမီရှုလိုစကိုင်းတိုင်းမှာပြည်သူနေအိမ်အလုံး4000ကျော်မီလောင်ပြကျခဲ့ပြီးအရေတော်မြို့နယ်မှာအင်ဂျီ2000ကျော်မီလောင်ပြကျပျက်စီးခဲ့ပါတယ်။အရေတော်နေတဲ့မီရှုဖြက်စီးခံရတဲ့ကြီးရွာရဲမင်းကြီးရွာလို့ခေါ်တဲ့မင်းရွာကြီးရွာမှာပျက်စီးမှုအများဆုံးဖြစ်ပြီးအင်ဂျီ1000ဝန်းကျင်ရွာလုံးကျပြကျခဲ့ပါတယ်။မင်းရွာကြီးလို့ခေါ်တဲ့မင်းရွာဆံပြကြီးရွာဟာအင်ဂျီ1000ဝန်းကျင်ရှိတဲ့စီကားတဲ့ရွာကြီးတစ်ရွာဖြစ်ပြီးစိုးစုရဲ့နှစ်ကြိမ်တိုင်စီးနင်းလူရဲမီရှုဖြက်စီးတာကိုခံခဲ့ရပါတယ်။2022ခုနှစ်ဩဂုတ်လဇန်ပိုင်းမှာပထမအကြိမ်မီရှုဖြက်စီးခံရပြီးအင်ဂျီ400နီးပါးမီလောင်ဖြက်စီးခဲ့ကအခုနှစ်ဖေဖော်ဝါရီ23ရက်နေ့မှာလည်းစေအုပ်စုရဲ့ဒုတိယအကြိမ်စီးနင်းလူရဲမီရှုဖြက်စီးတာခံခဲ့ရပါတယ်စေအုပ်စုကမင်းရွာကြီးကိုဒုတိယအကြိမ်စီးနင်းလူရဲမီရှုဖြက်စီးရမှာကြီးရွာရဲ့နှစ်ထပ်ကျောင်းဆောင်မီလောင်ပြင်မှာပြန်လည်တည်ဆောက်ထားတဲ့နေအိမ်နဲ့အပါအဝင်ရွာလုံးကျပြကြတဲ့အထိမီရှုဖြက်စီးခဲ့တယ်လို့ပြည်ရည်ရှိတယ်ဆိုပြီးကြေးရအပေါ်စီဟန်းအနေနဲ့ပါပြစ်ခတ်ပုံချဲခဲ့တယ်လို့ဒေသခံတွေကဆိုပါတယ်ပြည်ရည်ထောက်ခံတယ်ဆိုရဲဆွဆွဲကြတဲ့စေအုပ်စုကပြည်သူတွေရဲ့အသက်အိုးအိမ်စီစဉ်ကိုရွေကျက်ရှိရှိအကြမ်းဖက်တပ်ဖြတ်မီရှုဖြက်စီးနေတာလို့ဒေသခံတွေကဆိုပါတယ်။ဒီရက်လည်းနှစ်ပြန်ရှုဖြစ်နေတော့ကြာအင်ဂျီ1000ကျော်ရှိတဲ့ဟာအခု900ကျော်လောက်ပါသွားပါတယ်မီရှုတာနှစ်ခါရှုလိုက်တော့အဲ့ဒါကြောင့်မို့လို့ကျန်တဲ့အင်ဂျီလေးကိုထပ်ပြီးတော့ရှုဖို့တော့စိတ်မကူပါနဲ့တော့လို့တမ်းမြစ်တက်ရက်ခံနေပါတယ်ဒီလူတို့ရဲ့အစဒီသူတွေချင်းချင်းဟိုရွာမီရှုဒီရွာမီရှုဆိုတော့ကျွန်တော်လည်းဘယ်သူမှတယောက်တယောက်ကူညီမှုဆိုတာမပေးနိုင်ကြတော့ပါဘူး။ကိုကကိုကိုပြီးတော့လှုပ်ဆန်းနေရတဲ့ဘဝဆိုတော့ခုချိန်မှာလှုပ်ဆိုတာလည်းမရှိပါဘူးလှုပ်မရှိတော့ကြတော့ကြာရင်ငတ်မုတ်ခေါင်းပါကုန်ပါလိမ့်မယ်ပြည်သူတွေကိုသနာတော်အဖြစ်နောက်ထပ်ပြည်သူတွေနစ်နာမီးရှို့ဖို့ဆိုတာစိတ်မကူပါနဲ့တော့လို့မြစ်တာရက်ခံနေပါတယ်စေအုပ်စုကတော့ PDF အကြောင်းပြပြီးအညာဒေသကြီးရော်တွေကိုစီးနင်းလူရဲ့မီးရှို့ဖြက်စီးတာဒေသခံပြည်သူတွေကိုဖမ်းဆီးတပ်ဖြတ်တာတွေဆက်လက်လှုပ်ဆောင်နေစေဖြစ်ပြီးမင်းရွာကြီးလိုလူရောလုံးကျမီးရှို့ဖြက်စီးခံရတဲ့ကြော်ရီလဲဆက်လက်တူပွားလာနေပါတယ်။ PDF နဲ့စစ်တပ်နဲ့တိုက်တဲ့နေရာမှာပြည်သူတွေကိုတရားခံလုပ်ပြီးမီးရှို့နေတာနဲ့နိုင်မယ်လို့ထင်နေတယ်ဆိုလို့ရှိရင်ပြည်သူတွေပဲဒုက္ခရောက်မှာ PDF ကတော့ဘာမှမဖြစ်ဘူး။ PDF ကိုပဲခင်ဗျားတို့နိုင်အောင်လိုက်ကြပါလို့ပြောချင်ပါတယ်။